ခုဆက်ပြီးတော့ OpenCV နဲ့ ROS ကိုသုံးပြီးတော့ image processing နဲ့လုပ်အောင်ပြီးခဲ့တဲ့ခုနကတော့ပြခဲ့တော့ USB CAN ကနေ image raw topic တွေကို camera driver ကနေထုတ်ပေးလိုက်တယ်အခုတို့အဲ့ဒီကောင်ကို subscribe လုပ်မယ် subscribe လုပ်ပြီးတော့တို့ကသူ့ကို CV bridge သုံးပြီးတော့တို့ကနည်းနည်း ROS image ကို OpenCV ပြောင်းပြီးတော့တို့ processing နည်းနည်းလုပ်အဲ့ processing လုပ်ပြီးလို့ရှိရင်တို့ကဒီ sensor message အနေနဲ့ပဲတို့ကပြီးရင် publish ပြန်လုပ်လိုက်မှာface detect လောက်တာတော့ edge detect လောက်တာတော့ပေါ့နော်အခုပထမသင်ခန်းစာအဖြစ်ဒီမှာ edge detect လောက်တာလေးစရအောင်ပထမဆုံး package တစ်ခုဖန်တီးအောင် workspace ရဲ့ SRC ထဲမှာ Kakin create package CV tuto ဆိုတဲ့ကောင်လေးဖန်တီးလိုက်မယ်ပြီးတော့ dependency အနေနဲ့ CV bridge ပြီးတော့ image တွေပို့ဖို့အတွက် image transport package ပြီးတော့ထုံးစံတိုင်း raw cpp เนาะပြီးတော့ sensor message ပြီးတော့ standard message တစ်ခုထည့်လိုက်မယ် message နောက်ပိုင်း file တုံးထဲမှာရေးလို့ရအောင် raw file တုံးမှာထည့်လိုက်မယ်เนาะဟုတ်ပြီ make လုပ်ကြည့်အောင်ဟုတ်ပြီအခုစပြီးတော့ကုတ်ကြည့်ပါမယ် CDSRC CV tuto SRC အဲ့ထက်မှာ edge detector node ကိုတို့တွေအရင်ရေးကြည့်အောင် edge detector node ကခုနကပြောတဲ့အတိုင်းပဲဘာလုပ်မှာလဲဆိုတော့ USB CAN က image raw topic ကိုတို့တွေလက်ခံမယ် subscribe လုပ်မယ်ပြီးလို့ရှိရင်သူ့ကို CV bridge သုံးပြီးတော့ OpenCV နဲ့ processing နည်းနည်းလုပ်မယ်processing လုပ်ပြီးရလာတဲ့ကောင်ကိုတို့ဒီ sensor message image type ဖြစ်ပြန်ပြီးတော့ topic အနေနဲ့ publish ပြန်လုပ်လိုက်မယ်အဲ့ဒီဟာလေးကို edge detector CPP ဆိုပြီးတော့အခုရေးကြည့်အောင်โอเคအဲ့ဒါဆို edge detector CPP စပြီးရေးမယ်ပထမဦးဆုံး file နေ include လုပ်ရအောင် header file နေတို့တွေက image transport သုံးပြီးတော့ image ကိုပို့မှာ publish လုပ်မှာဆို image transport လို့တယ် I'm image transport.h sensor message လို့မယ် sensor message တိုင်းနဲ့တို့က subscribe လုပ်မှာเนาะinclude တော့ OpenCV ရဲ့ package တွေလိုပါမယ် CV bridge တွေလိုမယ်နောက် package နှစ်ခုကတော့ OpenCV ရဲ့ image processing နဲ့ high GUI ဖြစ်တယ်โอเคအဲ့ဒီမှာဆိုရင်ဒီကောင်ရေးပုံလေးကို class နဲ့ဖန်တီးပြီးတော့အနေနဲ့ပြမယ်ပထမအောင်ဆုံး class တစ်ခုဖန်တီးလိုက်မယ်တို့က LASS class not edge detector edge detector class ဖန်တီးလိုက်မယ်ဟုတ်ပြီ edge detector class ဖန်တီးပြီးတော့အထက်မှာလိုတဲ့variable တွေဖန်တီးမယ် variable တွေ class တွေဖန်တီးမယ်အဲ့ဒါဆိုရင်အခုလောလောဆယ်ပထမဆုံး image transport ကြည့်အောင် node handle လဲလိုမယ် node handle nh ထုံးစံတိုင်းပဲ ROS handle nh ပြီးတော့ image transport စလုံးပေါင်း view site ပါပြီးမှ naming အကြောင်းကျွန်တော်ပြောပြပါမယ်
image transport က id နော်ပြီးတော့ image transport မှာ publish လုပ်လို့ရတယ် subscribe လုပ်လို့ရတယ်နော်အဲ့တော့ခါကျတော့သူ subscriber publisher class တွေရှိတယ် image transport တွေရပဲ publish လုပ်ဖို့ subscribe လုပ်ဖို့အတွက်တော့ subscriber မှန်းသိအောင် sub နော် image transport publisher မှန်းသိအောင် pub နော်ဒါဆိုရင်မှာ variable တွေ create ပြီးလို့ရှိရင်တို့ constructor deconstructor တခုခုတော့ class ထဲဟာတော့အသေးစိတ်မရေးပြပါမယ် class တိစောက်ပုံလေးရေးပြနော်ပြီးတော့ h detector ဆို constructor လေးတခုဖန်တီးအောင် publish h detector ပြီးတော့ initialize လုပ်ရမယ်image transport ကို initialize လုပ်မယ်သူတို့ argument အနေနဲ့ node handle ကို passing through လုပ်ပေးမယ်နော်ပြီးမှကိုရေးပြမယ်လောလောဆယ်ဒီတိုင်းပဲခဏထားလိုက်ပြီးလို့ရှိရင် deconstructor တစ်ခုလုပ်မယ် h detector ဟုတ်ပြီအမှ h detector ထဲမှာဘာရှိမလဲဆိုတော့တို့ image transport နဲ့ဒီ image transport ရဲ့ publish နဲ့ subscribe လုပ်တဲ့ကောင်ဟုတ်ပြီအဲ့ဒီကောင်တွေကိုတို့တွေကိုsubscribe လုပ်ပြီးလိုက်အောင်ပထမအဆုံး subscribe လုပ်မှာဖြစ်တဲ့အတွက်ကြောင့်ဒီမှာ id sub မဟုတ် sub ကိုခေါ်လိုက်မယ် sub က image transport dot subscribe topic လို့ပါပဲသိမကွာအောင်เนาะတို့ subscribe လုပ်မှာခုန USB cam ထဲက image raw နော်1ပြီးရင် callback ခေါ်မယ် callback ကတော့ဒီ class ထဲရပဲ image callback ဆိုတဲ့ function တခု y function တခုဖန်တီးအောင်အဲ့တော့ခါကျတော့ယခု class ဆိုတော့ h detector image cb ဆိုတဲ့ကောင်လေးဖန်တီးလိုက်မယ်နော် image cb ပြီးတော့ this d class argument နေနဲ့ထည့်မယ် okay နောက်တော့ဒါ publish subscriber ပြီးလို့ရှိရင် publisher လေးကြည့်အောင် pub id dot subscribe ကတော့ကဲခု topic တခုနာမည်ပေးတော့မယ်ဒါ subscribe ပြန်လုံးမဲ့ကောင်နော် h detector process ပေါ့နော် process လုပ်ပြီးသားပေါ့ process image နော်1 CV ရဲ့ name window လေးတစ်ခုလုပ်ရအောင် CV ဘိုင်းတော့ကိုသိမပြောဘူး CV ကတော့ကိုဟာကိုသာလေ့လာ window order string နှစ်ခုထည့်ရလိုက် CV window တွေအတွက် constant string open CV window origin နဲ့တခုopen CV now window တခုပေါ့နော်ဒါ detach လုပ်ပြီးသား window ပေါ့နော်အဲ့တော့ name window ဆိုတော့ OpenCV window ပဲထည့်လိုက်အောင် OpenCV window ဟုတ်ပြီတခုထည့်လိုက်ပြီ OpenCV window 1 okay ကုတ်ရေးကြာမှာဆိုလို့เนาะတခါလေးရေးလိုက်တယ်အဲ့တော့ကိုနည်းနည်းရှင်းပြမယ်ဒီ h detector class မှာဒီ publish ထဲမှာဒီမှာ constructor ရှိတယ် constructor ကတော့ဒီမှာ image transport ကိုဒီမှာ subscribe လုပ်ထားတယ် USB can image raw ဆိုတဲ့ကောင်เนาะပြီးရင် subscribe လုပ်တာနဲ့တပြိုင်နက်တည်းပဲဒီ class ထဲက image callback ကိုခေါ်ထားတယ်ပြီးလို့ရှိရင်ကိုတို့က processing လုပ်ပြီး image callback ထဲမှာတို့ဒီ processing လုပ်မယ် processing လုပ်ပြီးရင်တို့က advertise ပြန်လုပ်မယ် process image အနေနဲ့เนาะဟုတ်ပြီဒါကတော့ computer vision CV ဘက်ကဟာပါเนาะ name window ဆိုတော့ဒီ window နှစ်ခုဖန်တီးလိုက်တယ်နာမည်ပေးပြီးတော့เนาะဒီ constructor ကတော့ပြီးရင်တော့အကုန်လုံးပြန်ဖြတ်မှာပေါ့နော်ဟုတ်ပြီထားလိုက်တော့ဒီမှာ
image callback ကိုခေါ်ရင်သူဘာလုပ်လိုက်လဲတစ်ချက်ကြည့် image callback ကိုခေါ်လိုက်တာနဲ့ထုံးစံတိုင်းပဲ boost ဘိုင်းကနေပြီးတော့ဒီ sensor message ကို pointer အနေနဲ့သူပြန်ယူလိုက်တယ်ပြီးတော့ CV bridge pointer တစ်ခုဖန်တီးတယ်အဲ့ပြီးတဲ့ခါကျမှသူက try catch လုပ်ပြီးတော့เนาะ CV pointer တွေကိုဒီဘက်က sensor message တဲ့ image เนาะ encoding BGR8 နဲ့ထည့်လိုက်တယ်เนาะဒီမှာ try catch ဖမ်းလာတယ်ဒီဟာပဲပြီးလို့ရှိရင်เนาะ image ရဲ့ site ကို row layer column 600ထပ်ကြီးမယ်ဆိုရင် detach h ကိုသူစလုပ်ပြီ detach h မှာတော့ ROS နဲ့ပတ်သက်တာမပါဘူးเนาะသူကတော့ဟို computer vision ဘက်က open CV ဘက်ကဖြစ်တဲ့ဟာတွေပါတယ်အဲ့တော့ open CV လေ့လာနေရင်ဒီဟာကိုကြည့်ပါဒါအရန်လွယ်ပါတယ်เนาะအဲ့တော့ဒီဟာတော့ရှင်းမပြကိုကတော့ ROS ကိုရှင်းပြတာဆိုတော့ခါကြတော့ကဲဒီမှာ detach လုပ်တယ် mat object တွေလုပ်တယ်သူ create လုပ်ပြီးတော့နောက်ဆုံးမှာဒီ h detect window လေးရလာအောင်လို့ IM show နဲ့ CV IM show နဲ့ပြလိုက်တယ်เนาะဒီမှာသူ processing လုပ်သွားတာကဲပြီးလို့ရှိမှသူကdetach လုပ်ပြီးပြီဆိုလို့ရှိရင်ဒီမှာ detach လုပ်ပြီးပြီဆိုလို့ရှိမယ်เนาะဒီမှာ detach h ပြီးသွားပြီသူ detach h ကိုလမ်းခေါ်ရတဲ့ image callback ကနေเนาะdetach h တဲမှာ processing လုပ်တယ်ပြီးတဲ့ခါကျမှဒီ CV bridge ဒီ pointer class ကိုသူက ROS image ပြန်ပြောင်းလိုက်တယ်ဒီမှာROS image to image message ဆိုတဲ့ function လေးသုံးလိုက်ရုံပဲအဲ့ဒါပြောင်းပြီးတော့ဒီမှာဒါ publish လုပ်လိုက်တာပဲเนาะအတူတူပဲ topic ကို publish လုပ်တာ ਨੇ အတူတူပဲအဲ့ဒါပြန်ပြောမယ်ဆိုရင် subscribe လုပ်တယ် subscribe လုပ်တော့ image callback ကိုခေါ်တယ် image callback ကဘာလုပ်လဲဆိုတော့ sensor message ကိုသူလက်ခံတယ်လက်ခံပြီးတော့ CV bridge pointer တဲ့ကိုသူထည့်တယ် pointer class အနေနဲ့သူထည့်တယ်ပြီးမှအဲ့ဒီ pointer ရဲ့ image ကိုเนาะ detach x ဆိုပြီးတော့ computer vision လုပ်မဲ့ function တဲ့ကိုထပ်ထည့်တယ်เนาะဒီမှာဆိုရင်ထည့်လိုက်ပြီเนาะထည့်ပြီးတဲ့ခါကျမှဒီမှာ processing လုပ်ပြီးတဲ့ခါကျမှ window လေးတွေနဲ့ window နှစ်ခုနဲ့ I'm show ဆိုပြီးပြတယ်ပြီးလို့ရှိရင်အဲ့ pointer ရဲ့ message ကို image အနေနဲ့ publish ထပ်လုပ်တော့ဗောနော်ဒီဟာပါပဲအဲ့ main ကတော့ h detector ပြီးတော့ class instant တစ်ခုပြီးတော့ ROS min ဒီဟာပဲဒီကောင်ကို run ကြည့်ရင်ဘယ်လိုဖြစ်မလဲဆိုတော့မေးလို့ကြည့်အောင်โอเคပြီးလို့ရှိရင်တို့ USB cam ဆိုတဲ့ကောင်ပြန် run เนาะ cam test အဲ့ဒါမှာ USB cam ဆိုတော့ camera topic ကရမှာဟုတ် camera topic ရပြီဆိုလို့ရှိရင်ဟောဒီမှာ detector node ကို run okay အဲ့ဆိုဒါ h detector တို့ processing လုပ်ခဲ့တဲ့ဟာပဲเนาะသင်ခန်းစာတော့ဒီလောက်ပဲဒါပေမဲ့ဒီကောင့်ကိုဒီ program ကိုတေချာနားလည်အောင်ကြည့်ရှင်တယ်ဆိုလို့ရှိရင်တော့နားလည်အောင်ကြည့်ချင်လို့ရှိရင်တော့သူ့ကုတ်ကဘယ်မှာရှိမလဲဆိုတော့ mastering rock ဆိုတဲ့စာအုပ်ရဲ့ lesson 8ထဲမှာရှိပါတယ်အဲ့လိုเนาะဒီမှာကတော့ဒါကတော့ cmate list ပေါ့ cmate list မှာ opencv ထပ်ဖြည့်ထည့်ပေးတာလေဒါကတော့ executable ထည့်တာပေါ့เนาะအဲ့တော့ဒီပိုင်းတော့ ROS ပိုင်းကတော့သိမရှိပါဘူးသူ publish subscribe လုပ်တယ် advertise လုပ်တယ် advertise လုပ်ပြီးတော့ processing ရလာတဲ့ image ကိုဒီမှာ pointer နေပြီးတော့ image message ဆိုပြီးတော့ဒီကောင် CV bridge ကပြောင်းပေးတာเนาะ CV bridge ကအဲ့ function သုံးပြီးတော့ publish ပြန်လုပ်လိုက်တယ်ဒီဟာပါပဲဟို computer vision နဲ့ပတ်သက်တဲ့ဟာကတော့ကိုယ့်ဟာကိုယ်တတ် computer vision လေ့လာမှရမလေ့လာပြီးသားလူတွေလည်းရှိမှာပါเนาะကဲဒီဟာနဲ့တွဲရက်ကိုပြောချင်တဲ့ဟာလေးကတော့ဗာလဲဆိုတော့ဒီမှာဒီသင်ခန်းစာမှာသူ naming convention ပေါ့နော် developer တွေက ROS မှာသူ program တွေရေးတဲ့အခါကျတော့သူ naming snick ကဘယ်လိုလုပ်ထားတာလဲဆိုတော့ပြောပြချင်တယ်အခုဆိုဒီမှာ h detector ဆို class တစ်ခုဖန်တီးလိုက်တယ်ဒါဆိုရင် class ဆိုရင်ဒီလိုရေးရမှာတကယ်တော့เนาะဒါမှဟိုဘယ်လိုပြောမလဲကိုက program ပြန်ဖတ်တဲ့အချိန်ကျရင်အဆင်ပြေအောင်เนาะဒီလိုဆိုတော့ capital H ပြီးတဲ့အခါကျတော့စလုံးတစ်လုံးချင်းစီမှာသူကအကြီးသုံးတယ်ဒါမျိုးလို့တွေ့လို့ရှိရင် class လို့သာမှတ်ပါเนาะသူတို့ရေးတဲ့စနစ်ကH အသေးနဲ့စပြီးတော့ W နဲ့ဆုံးမယ်ဆိုရင်ဒါဆိုရင် function ဒါမှမဟုတ် method လို့မှတ်ပါအကုန်လုံးအသေးတွေကြီးပဲ underscore သုံးထားမယ်ဆိုရင်တော့ဒါ package တွေ topic တွေ service တွေ library တွေဖြစ်မယ် function တွေကိုထည့်တဲ့ argument လည်းဖြစ်မယ်เนาะအပေါ်ကဒီ function နဲ့ argument လည်းအဲ့လိုရေးတယ် variable global variable member variable တွေရေး namespace ကိုလည်းဒီတိုင်းရေးတယ်ဒီကောင်ကတော့ constant ကိုဆိုဒီလိုအားလုံး capital နဲ့ရေးတယ်ဒါကတော့ ROS 2က naming စနစ်ပါအဲ့ဒါမနှုံးမို့ဆိုရင်ဘယ်ဟာဒီ class ဘယ်ဟာဒီ type ဘယ်ဟာဒီ function ဘယ်ဟာဒီ argument မှမသိဖြစ်မှာဆိုလို့เนาะအဲ့လိုမျိုးရေးတဲ့ခါကျတော့ဟို
သူများ program ဖတ်တဲ့ခါကျရင်လွယ်တာပေါ့ကွာဥပမာဆိုဒီမှာဆို subscribe advertise ဟုတ်ပြီเนาะဒီမှာဆို image transport or เนาะ image transport ဒီကောင်းနေဆို class တွေပေါ့ဒါမျိုးဖတ်လို့ရတာပေါ့ okay တခုသင်ခန်းစာတော့ပြီးလို့ရှိရင်နောက် face detection လုပ်တဲ့ဟာနဲ့နောက် program တစ်ခုရေးပြပါအောင်မယ် computer vision ဘိုင်းတော့အခုသိရှင်းမပြတော့ဘူးကိုယ့်ဟာကိုလေ့လာမယ်ဟာဖြစ်လို့ကိုကတော့ ROS ဘိုင်းဆိုင်ရာပဲရှင်းပြတာမဟုတ်လို့ပါ